မင်းကလေးတိုင်းอ่ะရွှေအစင်းတို့ဝင်းနဲ့ညနာမျိုးကိုပန်းဆိုင်တင်ကြတာပေါ့ဟုတ်ကြအစီအပြန်နေပါလားဘယ်လာရဲ့တနခါတူဝေးလေးလေးမှဖြစ်မယ်မအားလက်တဲ့ချိန်နေကြမှာဘယ်လာလေးอ่ะမရှိလို့ဖြစ်ပေါ့ရွှေအစင်းတို့လာပါဖို့ဘယ်လာရဲ့တူဝေးဖောင်ဒေးရှင်းလေးကိုလိန်ကြဆိုဝမ်းသာပါတယ်အစီအပြန်လူကြီးတွေလည်းကျေးဇူးများတင်ပါတယ်ဟိုဒီ BOD ဖွဲ့ပေါ့နော်ဘုတ်ဖွဲ့ကိုလည်းကျေးဇူးများတင်ပါတယ်ဒီလိုစီစဉ်နေတဲ့ CEO တို့ generation new generation ကိုလက်ခံပေးတဲ့ CEO ကိုလည်းဟိုဥက္ကဋ္ဌတွင်အားလုံးကျေးဇူးပြရတင်ပါတယ်အဲကျွန်တော်ငယ်တော့ဟာတော့အမှတ်မရဘူးစောစောပြောသလိုပေါ့ဒီကိုနေတို့ကျွန်တော်စီရောက်လာတဲ့အရွယ်ကလေးတော့တတိယကျွန်တော်ကြတော့နည်းနည်းအသေးနည်းနည်းသူတို့ပိုများတယ်လေ20 23 24ဆိုတော့နည်းနည်းသူတို့နောက်ကြကိုနေတို့ကျွန်တော်တို့စီရောက်လာတဲ့အချိန်မှာသူအရွယ်လောက်ပဲရှိသေးတယ် 18 နှစ်ကျော်ကျော် 19 နှစ်ပေါ့နော်အဲအရွယ်လေးပဲရောက်လာတယ်သူတော့ချီခဲ့သေးတယ်ပေါ့နော်သူအဲကျော်တစ်နှစ်သားအရွယ်လေးရှိတယ်အဲလိုမျိုးသတိရပြီးတော့ BD ဖြစ်ရပါတယ်ဟုတ်ကဲ့ဟုတ်တော်တော်ပြောပြလို့မရတော်တော်ဆေးလို့ရပါတယ်ဟောပရိသတ်တယောက်အနေနဲ့ကြည်တော်တော့ဒီတော်တော်ပြောပါတယ်လူတွေကလည်းအများကြီးသူငငယ်တော့တော့ဖငယ်တော့မတက်ဘူးပဲကြည်တော့မတက်ဘူးစင်နေပါလေနည်းနည်းကြောက်တော့တော့အဖေကတော့မကြောက်ဘူးတော့ပြောထားပါအာမလိုက်ဘူးဒါပထမဆုံးပဲကျူချင်ပြည်စက်ကအများကြီးပါအာဘာလို့ဆုံးမလာလဲဆိုတော့သူများဟို respect ပေးဖို့အတွက်အများကြီးဟုတ်ကဲ့ဆိုတော့အားပေးပါဦးနော်ဟုတ်ကဲ့စေပန်းကျန်တော့ဒီကတော့မြစ်တော်ပေါ့နော်ပြီးတော့ဒီသီးခံချင်းဒေါသနဲ့မာနကိုနောက်ဆုံးမှာဒါအခုပဲကျွန်တော်သင်လာခဲ့တယ်အဲတပကယ်လို့နံပါတ်10ရှိရင်17မှာထားနံပါတ်ဟိုဟာ100ရှိလို့ရှိရင်ကိုရွေထားတဲ့အပိုင်းလေး101မှာထားမာနာနဲ့ဒေါသဟိုနောက်ဆုံးမှာထားဘာဖြစ်ကလုံးသိခါပြီတရားမဖရားလဲမြစ်တာထားပြီးတော့နိုင်ယူခဲ့တယ်မြစ်တာသုံးလေးယူကျွန်တော်အခုပဲမြစ်တာသုံးယူခဲ့တယ်ပထန်းယူခဲ့တယ်အမြဝေခဲ့တယ်အဲဒါသားလည်းအဲ့လိုအမြဝေရှိဘေးနာမှာမြဲတဲ့နားထောင်တယ်အဲပြီးတော့မြစ်တာပို့လို့ရှိရင်ဘေးနာမှာသူမပို့တတ်ပေမဲ့နားထောင်တယ်ပေါ့နော်အမွေတန်ဖြောင်းတိုင်းထုံပေးတယ်အမြစ်တာလေးနဲ့ပဲကျွန်တော်တို့ကြည်တတ်မှာပေါ့နော်အဲ့လိုမျိုးဆုံးမတာပါလေပြီးတော့ခံတီပေါ့နော်တီခံချင်းတီခံရမယ်ဘယ်သူပဲပြောပြောခေါင်းကိုခံရမယ်အကုန်လုံးအဲ့လိုမျိုးလေးအများကြီးပဲဆုံးမတာပါလေဟုတ်ကဲ့ဝမ်းသာပါလေအရန်ပီတီဖြစ်ရပါလေဘာလို့ဆိုဒီရွှေကြိုဆိုတာကျွန်တော်တို့မင်းသားရွေးသလိုပဲလေအဲသေဥဆောင်တရားရွေးဖို့အတွက်ဒါစကားနဲ့ရွေးလိုက်သလိုပဲဖြစ်သွားတယ်ဒါပေမဲ့ဟိုစစ်ပွဲကတော့တိုက်စရာတွေအတူတွေအရှိတွေအများကြီးရှိတယ်အဲ့ပြီးတော့မှသူရန်တွေတစ်ဖြစ်တက်လာမယ်ဥကဒါဟိုဟိုစစ်သားတယောက်ဖြစ်ဖို့တော့ရွေးလိုက်တယ်လို့ပေါ့နော်တရုတ်ဆောင်တယောက်ဖြစ်ဖို့တည်းဒါရွေးလိုက်တာပါမင်းသားမဖြစ်သေးပါဘူးအဲ့ဒါသူတို့လည်းအများကြီးဆုံးမထားပါလေအဲရှေ့မှာတော့တိုက်ပွဲတွေ item တွေအများကြီးလောက်အောင်မယ် style တွေအများကြီးလောက်အောင်မယ်မျက်ရည်ကြအောင်မယ်ရည်စရာတွေလောက်အောင်မယ် action တွေလောက်အောင်မယ်အများကြီးတိုက်ပွဲတွေအများကြီးလောက်အောင်ပါပြီးတော့မှပရိသတ်ကြိုက်ပြီးဆိုတော့မှနေရာလေးတင်နေရာရမှာပါဟိုစပယ်ပန်းတည်လို့ပေါ့နော်တကုံချင်းတကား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 ချင်းရိုက်ပါမယ်အဲ့မှာ9နှစ်ကြာမယ်10နှစ်ကြာမယ်အဲ့လောက်ကြာမှဟိုသေုပ်ဆောင်တနေရာရမယ်ပေါ့နော်အဲ့လိုအများကြီးဆုံးမထားပါလေကိုကိုကတော့နည်းနည်းဒီအပေကတော့အရှင်မဆရာကြီးဆိုတော့နီမယ်လို့တော့မျှော်မလင့်ပါဘူးဒါပေမဲ့ကြိုးစားမယ်ဆွဲဆုံရအောင်လုပ်မယ်ဒါပေမဲ့ကိုဝါသနာပါကတော့နည်းနည်းဟိုရိုမန်တစ်ငူပေါ့အဲ့လောက်ပဲဒရာမာနဲ့ရိုမန်စ်ဟုတ်ကဲ့ဟုတ်ကဲ့